ကျွန်တော်တို့ဒီအခု SD card အထိုင်လေးကြည့်အောင်ပေါ့နော်အဲ့တော့အဲ SD card အထိုင်လဲမယ်ဆိုရင်အရင်ဆုံးကျွန်တော်တို့ကဒီ service break ခုံမှာပေါ့နော်ဒီစက်ပြားကိုတစ်ခါလေးညှက်ထားလိုက်ရပါနော်အဲ့လိုညှက်ပြီးတော့ကျွန်တော်တို့ဒီ SD card အထိုင်ပေါ့နော် SD card ထည့်တဲ့ slot အထိုင်လေးကိုကျွန်တော်တို့ကဒီမှာလက်တွေ့ဖြုတ်ပြမယ်ပေါ့နော်အဲ့အရင်ဆုံးဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီခဲစိမ်းပေါ့နော်ဒီခဲအဆူပေါ့ခဲအဆူလေးကိုကျွန်တော်တို့ကဘူးဖွင့်လိုက်မယ်အဲ့ဒီကကျွန်တော်တို့ကဒီခဲဆက်ခဲအဆူလေးကိုကျွန်တော်တို့ကဒီသွားကြထုတ်ရန်လေးနဲ့ယူပေးရမယ်တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ကဒီတိုင်းဖြုတ်မယ်ဆိုလို့ရှိရင်ဒီ SD card အထိုင်ဒီပြုတ်မှာမဟုတ်ဘူးပေါ့နော်ပြုတ်မယ်ပြုတ်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီအပူကြောင့်ပို့ပြီးတော့အထဲမှာရှိတဲ့ကော်လေးတွေကပျော်သွားမယ်ပေါ့နော်ကျွန်တော်တို့အားအကြောင်းမလို့ကျွန်တော်တို့ဒီမှာခဲစိမ်းလေးတွေကိုဘေးနာနေပြီးတော့ကျွန်တော်တို့အသာလေးတုပ်ပြရဒီခဲဆိုသည်ကျွန်တော်တို့အပူချိန်280 290ဆိုလို့ရှိရင်ပျော်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအထဲမှာရှိတဲ့ကော်ပါတဲ့အခန်းတွေဆိုလို့ရှိရင်ကျွန်တော်တို့ကဒီခဲစိမ်းလေးတွေဘေးနာနေတုပ်ပြီးတော့ဖြုတ်ပြရဒီတိုင်းဖြုတ်လို့မရဘူးလားဆိုတော့လေကျွန်တော်တို့ဒီတိုင်းဖြုတ်မယ်ဆိုလို့ရှိရင်တော့ဒီ SD card အထဲမှာရှိတဲ့ကော်လေးတွေကသွားမီးအပူထိပြီးတော့ပျော်ပြီးတော့လောင်သွားတတ်တယ်ပေါ့နော်ပြန်သုံးမယ်ဆိုလို့ရှိရင်တော့ဒါဒီခဲစိမ်းလေးနဲ့ပြန်တုပ်ပြီးမှဖြုတ်မှသာလဲအဆင်ပြေမယ်ပေါ့နော်ဒီတိုင်းဖြုတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါပြန်သုံးလို့ရမှာမဟုတ်ဘူးပေါ့နော်အဲ့တော့အရင်ဆုံးဘေးနားမှာကျွန်တော်တို့ကဒီခဲစိမ်းလေးတွေကိုလိုက်ပြီးတော့တုပ်ပြရမှာနော်ခဲအစီပေါ့နော်ခဲအစီလေးတွေကိုလိုက်တုပ်ပြရမှာပတ်လေးပေါ့နော်ဘေးပတ်လဲကျွန်တော်တို့ဒီအထိုင်ကိုဆွဲထားတဲ့နေရာလေးတွေကိုကျွန်တော်တို့ကဒီခဲစီလေးတွေကိုလိုက်တုပ်ပေးမယ်ပြီးတော့ကျွန်တော်တို့အတွင်းထဲမှာရှိတဲ့ SD card ငုတ်ကလေးတွေပေါ့နော်အဲ့ငုတ်ကလေးတွေလည်းကျွန်တော်တို့ကဒီခဲအစီလေးတွေနဲ့လိုက်ပြီးတော့တုပ်ပေးရမှာရပါနော်အဲ့လိုကျွန်တော်တို့ဒီနေရာအနှံ့တုပ်ပေးမှသာလျှင်ကျွန်တော်တို့ကဒီမူလရှိတဲ့ခဲနဲ့အခုနောက်အသစ်ထည့်တဲ့ခဲနဲ့ပေါ့နော်ရောသွားမှာပေါ့နော်အမြင်မြန်ပြုတ်တယ်ပေါ့နော်ပြုတ်လွယ်တယ်ပေါ့နော်အဲ့တော့ကော်ပါတဲ့ပစ္စည်းတွေဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုမျိုးခဲအစီနဲ့ရောပြီးတော့ဖြုတ်ပေးရမှာရမယ်နော်အဲ့တော့အပူချိန်ကိုကျွန်တော်တို့ကဒီ air hogan ကိုဘယ်လောက်ထားမလဲဆိုတော့အပူချိန်280 290လောက်ထားပြီးတော့အသုံးပြုလို့ရတယ်နော်ဒါခဲအစီပျော်မဲ့အပူချိန်ပေါ့နော်အဲ့ဒီအပူချိန်လောက်ထားပြီးတော့ကျွန်တော်တို့ဒီမှာအပူပေးမယ်ပေါ့နော်အခုအပူပေးလိုက်တဲ့အခါမှာကျွန်တော်တို့ကဒီခဲအစီကနေပြီးတော့အရောင်ကကျွန်တော်တို့ဒီအဖြူရောင်ဘက်ကိုပြောင်းသွားမယ်ပေါ့နော်ခဲပုံစံခဲအရောင်ပြောင်းသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်လေးစပြီးတော့နှဲ့လို့ရပြီဖြုတ်လို့ရပြီပေါ့နော်လောလောဆယ်တော့ကျွန်တော်တို့ဒီအပူလေးကိုတစ်ချက်လောက်ပေးပြီးတော့ငကိုမူလမီကိုရောင်ကနေပြီးတော့ဒီငွေရောင်လေးပြောင်းသွားဖို့အထီကိုစောက်ပေးရမယ်နော်အဲ့တော့ငွေရောင်လေးပြောင်းသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ SD card slow ဖြုတ်လို့ရမယ်နော်အဲ့တော့အောက်ခြေကိုကျွန်တော်တို့ကဒီဓာဘာလေးနဲ့ကလန့်ပေးလို့ရတယ်နော်အပူလေးနည်းနည်းအတော်ကျလာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီဓာလေးနဲ့ကလန့်ပြီးတော့အသုံးပြုလို့ရတယ်အဲ့တော့အောက်ခြေကနေကျွန်တော်တို့ဒီအသာရာလေးကလန့်ပေးမယ်ပေါ့နော်အရင်နဲ့ကျွန်တော်တို့ကကလော်ထုတ်လို့မရဘူးအရင်ကလော်ထုတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့အလဲမှာရှိတဲ့ကော်တွေကကျိုးသွားလိမ့်မယ်ပေါ့နော်ဒီ SD card slot ရဲ့အောက်ခြေမှာရှိတဲ့ကော်တန်းလေးရှိတယ်ပေါ့နော်အဲ့ကော်တန်းလေးကကျိုးသွားမှာဆိုလို့နော်အဲ့တော့အသာလေးကျွန်တော်တို့ကကန့်ပေးမယ်ရပါနော်အဲ့တော့အပူကတော့အပေါ်ကနေကျွန်တော်တို့ထိုးပေးရမယ်ဒီခဲလေးပျော်ပြီဆိုလို့ရှိရင်လှုပ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဓားလေးနဲ့အသာလေးအောက်ကနေကန့်ပေးရမယ်နော်ဒီဘက်ကနေကန့်မယ်ဟိုဘက်ကနေကန့်မယ်အဖက်ဘက်ကနေပေါ့နော်ဘက်စုံကနေကျွန်တော်တို့ကကလန့်ထုတ်ပေးရမယ်အရင်ကျွန်တော်တို့ကလောဘကြည့်ပြီးတော့ကန့်ထုတ်လိုက်တယ်ဆိုလို့ရှိရင်လေအတွင်းမှာရှိတဲ့ကော်အတန်းလေးတွေကျိုးသွားလိုက်မယ်နော်သတိထားပြီးအသာလေးကျွန်တော်တို့ကကလော်ထုတ်ပေးရမယ်နော်အခုဆိုလို့ရှိရင်ကျွန်တော်တို့ကတဖြည်းဖြည်းနဲ့ SD card မှာslot ကြီးပြုတ်သွားရပါတော့ရပါနော်
အောက်ခြေမှာကျွန်တော်ကပင်ဘယ်နှပင်ရှိတယ်ဆိုတော့10ပင်ပင်10ပင်ရှိတယ်ပေါ့နော်ဒီပင်10ပင်လေးကျွန်တော်ကကျိုးပြက်လို့မရဘူးပေါ့နော်ပြန်သုံးမယ်ပြန်တက်မယ်ဆိုလို့ရှိရင်အခုတွေ့နေရတယ်ပင်လေး10ပင်ပေါ့နော်အဲ့ပင်10ပင်ကအဓိကအလုပ်လုပ်တာရမှာနော်ဘေးကတော့ကျွန်တော်တို့ဒီအထိုင်အနေနဲ့သူကဒီခဲကိုဆွဲထားပြီးရဆိုတော့ပေါ့နော်ရပါနော်ဒါဆိုရင်ကျွန်တော်တို့ကဒီ SD card slot ဖြုတ်တာပြီးသွားပြီပေါ့နော်အဲကဲလို့ကျွန်တော်တို့ကဒီ slot ကိုပြန်တက်မယ်ဆိုလို့ရှိရင်တော့အရင်ဆုံးဘာလုပ်ကြမလဲဆိုတော့ဒီခဲတွေပေါ့နော်ခဲလိုနေရဆိုလို့ရှိရင်လိုတဲ့နေရာမှာကျွန်တော်တို့ကခဲလေးတွေပြန်ပြီးတော့ဖြည့်ပေးရမယ်အဲ့တော့အမိုက်တွေပါရှိနေရဆိုလို့ရှိရင်ကျွန်တော်တို့ကဘာနဲ့ဆေးပေးရမလဲဆိုတော့ဒီတင်နာလေးနဲ့ပေါ့နော်တစ်ချက်ဆေးပေးရမယ်ပေါ့နော်တင်နာလေးနဲ့ဆွတ်ပြီးတော့အဲဒီ slot ရှိတဲ့နေရာကိုကျွန်တော်တို့ကသဘောတန်လေးနဲ့အသာအရာလေးပုတ်ပေးမယ်ပေါ့နော်ဒါအောက်ခြေမှာကျွန်တော်တို့ကဒီအမိုက်တွေပါရှိနေမှာဖုံတွေပါရှိနေမှာဆိုလို့ကျွန်တော်ကတင်နာနဲ့ဆေးပြီးတယ်ဆိုတဲ့သဘောပေါ့နော်ရပါနော်အဲ့တော့ကျွန်တော်တို့ဒီတင်နာနဲ့ဆေးလို့ပြောင်းသွားပြီဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့ဒီခဲကျိုးနေပေါ့နော်ခဲကောင်းနေခဲကွေနေပေါ့နော်လိုတဲ့နေရာလေးကိုကျွန်တော်တို့ကခဲလိုက်ပြီးတော့လိုက်ဖြည့်ပေးမယ်ပေါ့နော်များသောအားဖြင့်ကတော့ဒီမလိုပါဘူးเนาะဖြုတ်တော့ကျွန်တော်တို့ဒီခဲတွေပုံခဲ့တဲ့ကြောင့်မလို့ဒီခဲတွေရှိနေလိမ့်မယ်ပေါ့နော်ပုံခဲ့တဲ့နေရာကြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီခဲခောက်ကလေးနဲ့ပြန်ဆွဲမယ်လိုတဲ့နေရာလေးဆိုလို့ရှိရင်ကျွန်တော်တို့ကဒီခဲလေးတွေအသာအရာလေးလိုက်ပြီးတော့ဖြည့်ပေးမယ်ရပါเนาะဒါလိုအပ်မှာပါเนาะအကယ်လို့မလိုဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကဒါဖြည့်စရာမလိုဘူးเนาะဒီမှာကျွန်တော်တို့ခဲလေးနည်းနည်းလိုနေရဆိုလို့ရှိရင်အသာအရာလေးဒီခဲကောက်လေးနဲ့လိုက်ပြီးတော့ဆွဲပေးမယ်ပေါ့နော်ပင်တွေကလည်းတစ်ပင်နဲ့တစ်ပင်ကျွန်တော်တို့ကပူလို့မရပါဘူးเนาะပြီးသားရင်ကျွန်တော်တို့ကဒီဖြုတ်ထားတဲ့SD card slot ပေါ့နော် SD card slot မှာလည်းသူပင်တွေကျွန်တော်တို့ကဒီပင်တွေပေါ်မှာခဲတွေပါပြီးပင်နေရဆိုလို့ရှိရင်လည်းခဲတွေပါပြီးရှင်းပြပေးရပါเนาะထုံးစံတိုင်းပဲကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီ SD card slot အထိုင်ပေါ့နော်အပေါ်ကနေကျွန်တော်တို့ကနေရာအသာတခြားလေးဖြစ်အောင်တဲ့ချပေးမယ်ပေါ့နော်အရင်ဆုံးယာပြီးချထားလိုက်ပေါ့နော်အဲ့တော့အဲ့လိုမျိုးယာပြီးချပါပြီဆိုလို့ရှိရင်ကျွန်တော်တို့ကခုနအဲဟော့ကန်မှာကျွန်တော်တို့ကဘယ်လောက်အပူချိန်ထားမလဲဆိုတော့အပူချိန်ထုံးစံတိုင်းပဲ280 290လီတရာအဲ့လောက်ထားပြီးတော့ကျွန်တော်တို့အပေါ်ကနေအပူမှုတ်ပေးမယ်နော်ဒါမှသာလေကျွန်တော်တို့ကအောက်ကခဲပြောတယ်ဆိုလို့ရှိရင်ဒီ SD card slot အထိုင်လေးဟာသူ့ဟာသူအောက်ကခဲနဲ့ကျွန်တော်တို့ဆွဲပြီးကတ်သွားလိုက်ရပါနော်အဲ့တော့ခဲပြောတဲ့အထိခဏစောင့်မယ်ပေါ့နော်ခဲပြောတယ်ဆိုတော့မှကျွန်တော်တို့ကအသာအရာလေးဒီဇာကနာလေးနဲ့အသာအရာလေးနေရာချပေးမယ်ရပါနော်အဓိကကျွန်တော်တို့ဒီအောက်ခြေကခဲလေးပြောပြီးဆိုလို့ရှိရင်အပေါ်မှာရှိတဲ့ slot ကိုခဲဆွဲသွားပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ SD card slot လဲတာပြီးသွားပြီပေါ့နော်အဲ့တော့အပူကိုကျွန်တော်တို့ကနေရာအနှံ့ထိုးပေးမယ်ပေါ့နော်နေရာတစ်ဝိုက်အနှံ့ထိုးပေးမယ်အသာအရာလေးဇာကနာလေးနဲ့ဖြည့်ပေးမယ်ပေါ့နော်အဓိကကျွန်တော်တို့ဒီအပေါ်ကအိမ်အထိုင်ပြီးသွားပြီဆိုလို့ရှိရင်အောက်ကကျွန်တော်တို့အပင်လေးတွေကလည်းမိလားဆိုတော့တစ်ချက်လောက်ကြည့်ပေးမယ်ပေါ့နော်ရပါနော်အသာအရာလေးဇာကနာလေးနဲ့ဆွဲထုတ်လို့လည်းရတယ်ပေါ့နော်မမီဘူးဆိုလို့ရှိရင်မိတဲ့ပင်တွေခဲတွေပေါ့နော်ပုံနေရဆိုလို့ရှိရင်ဇာကနာလေးနဲ့ဆွဲထုတ်လိုက်လို့ရတယ်နော်ရပါနော်အဲ့တော့အပြင်မှာကျွန်တော်တို့ထွက်နေတဲ့ဒီခဲပိုခဲအစာတွေရှိတယ်ဆိုလို့ရှိရင်လည်းဒီတင်နာလေးနဲ့ဆေးထုတ်တော့သို့မဟုတ်ဓားလေးနဲ့ချစ်ထုတ်လိုက်လို့ရတယ်ပေါ့နော်ဒါဆိုရင်ဘေးနားမှာရှိတဲ့ဒီခဲစားတွေပေါ့နော်ခဲစားတွေတန်းရှင်းလုတ်ပေးလိုက်တဲ့ဆိုတဲ့သဘောပေါ့နော်
ရမှာနော်ဒါဒီဘက်ကခဲပူနေတဲ့ဟာလေးတွေဓာတ်လေးနဲ့ချစ်ထုတ်လိုက်ပြီးတော့တန်ရှင်းလုပ်ပြီးတယ်ပေါ့နော်ဒါပါဆိုလို့ရှိရင်ကျွန်တော်တို့အောက်ခြေကငုတ်ကလေးတွေကိုကြီးလိုက်တဲ့အခါမှာဒီခဲလေးတွေအောက်ကဖုံနဲ့သွားဆွဲနေတာကိုတွေ့ရပါလိမ့်မယ်ရမှာနော်အဲ့ဆွဲနေတဲ့ပုတ်ကလေးတွေကတက်တက်စီဖြစ်နေရမှာနော်